မသိတာစောက်ပြန်တာထူတန်တယ်ချင်းကြီးမဘာကြောင့်ရအောင်မသိတော့အဲ့တော့ဂိမ်းတစ်ခုကစားရမယ်နံပါတ်တော့ disk ဖန်နိုင်မင်းတို့ရဲ့တရားဟောထန်းစင်ပေးရမင်းတို့ရှုံးတယ်ကဲလို့မပေးငါရှုံးတယ်စာလီမဲ့ဘယ်လိုမှမနိုင်ဘူးမာဇွန်ရမ်ဆိုတဲ့ဘဲကရမ်ဆိုတာတူနော်လိုက်ဒီကွန်ပိုးလိုက်စားသွားစောက်စင်ရှိရက်ကိုနိုင်ငံခြားတာနဲ့ music video ရပြီးတင်မစင်မတော့လိုက်သွားကစောက်ဘိုးတော့ interview မှာ member rap ကြောင့်ပြပြီး snoop dog video ကိုစုပြီးလဲဟာဟာလမ်းလျှောက်တက်ဆောက်ရမှာဖိမကူညီမဲ့လူကစောက်ဘိုးဆိုရင်ငါတို့ကဒီတိုက်သွားမှာခုစောက်ရမ်းပြော့တယ်ဘယ်သူမှပြောရတဲ့ဘိုးတော့ကိုစောက်ဖောင်းလိုက်သူ knowledge ပြည့်ပြီး ram your day တရားမဲ့ဟောဘာကြောင့် rapper ဆိုလိုက်ယူ fast generation မမဟုတ်ဘဲ generation ကကောင်းပြေဘလောက်တော်တော်စောက်ကူးဆိုင်ယူတကယ်ဆိုငါပဲမဟုတ်လူဆိုတာကိုယ့်အကိုပဲကောင်းဆုံးတင်တော့ကိုယ့်အကိုပဲစောက်ကူးဆိုင်သူအလမဲနဲ့ကိုစောက်ကူးဆိုင်ကြပြောသူတော်တာတယ်ချင်းတော်တာတွေရောတယ်မင်းတို့လည်းမေကလင်းနဲ့ကောင်းကိုပြောရင်ပြော anagram ဘောကြောင့်လည်းပြချင်တာဘာတွေပြောလဲမင်းတို့ကမင်းတို့တော်ဆုံးလို့ပြောပြီးအားလုံးကို like this shout ပြောတာတယ်မင်းကားပေါ်မှာစစ်ချခိုးတော့တယ် live link ကိုရုံးနဲ့ကိုလေးလေး video လောက်တဲ့စောက်တော်တာကမင်းအဲ့ဒီ little girl rap ဆိုတဲ့ကောင်းကောင်းနဲ့မှချင်းလုံးမယ်ဆိုတင်ဆက်လို့တဲ့ကြောင်းနဲ့ပါအတိတ်ပဲမရှိကားရတဲ့မြကြီးကောင်းခဲ့ကစင်းစားပြီးတို့ပြည်ပြောပြီးသားဒီ bond တွေကထွက်လာတဲ့ချင်းတွေက rap game တွေကကောင်းဆုံးဖွဲ့တွေကဆိုတော့ငါကြီးချင်းနဲ့မားတဲ့ကြောင်းလဲပါမင်းတို့ rap နဲ့မင်းတို့ကိုနားထောင်တဲ့ကောင်းကောင်းနဲ့မှရွှေရှင်လောက်ကလေးပေါကပေါကမင်းတို့မှပြောင်းလဲသွားမင်းတို့ကနေတယ်မှပြောင်းလဲရမြေပဲရန်ကနေတာကြီးရစီသူပလက်ချိုတော်မှယုံခေါ်တဲ့နဲ့တွေ့ပြီးတော့ဂန်ဆာဖြစ်သွားပြီရမင်းတို့လူတွေနဲ့မင်းတို့ဒါတွေပဲထက်ဆဲကိုချင်းတော့ကိုမမတ်ပြီမင်းတို့ဆောက်ယူဖန်တွေရှိကချင်းလင်းတွေပြန်တောင်းလုံးအောင်ရှမ်းရှိစေးကြောင့်အမှုလေးနဲ့မင်းဘွားမင်းချင်းကမော်စကိုဘက်မှာယူခဲ့ပြီးတော့ခဏချတော့လွန်ချင်းချမ်းသာတဲ့ဘက်ကန်းကိုကုခဲ့ပြီးလာညီရကအခုမင်းတို့ဆိုသူနဲ့တစားစကားတွေ member တွေနားမလဲ news ကိုလည်းမသိပါအေးမင်းတို့က news ကိုမသိရသေးသေးဆဲတဲ့ငါကြီးတယ်လေးမှာစီတယ်တယ်မစကူလည်းမသိပါနေရောင်းကြောင်နေကမြင်မလဲဆောက်ယူ show ဝဲနဲ့ဘေးနားမှာလိုက်အောင်မြေပဲကပ်ပြီးခေါ်ရစီမှာမင်းနဲ့တွဲဆိုတဲ့ကောင်းနဲ့မဲထဲ order မင်းချင်းကြမြဲပြတိရဲကားရန်အများကြီးတုံးချောင်းပြီးပြတဲ့ကူမပလုတ်ချင်လို့ဆိုပြီးလီးပဲတန်ကြီးဘလိုပဲဆက်ဆိုသူမင်း rap ကစောက်ဆဲမိပြီအဲ့ဒီတော့မေကိုမင်းပြီးပဲဆက်တီကူကလာလေးက download ပြီးနဲ့မင်းတို့ကို dis be hard type ထိုးတယ်ငါတို့တော့က effort တစ်လျှောက် clean နောက်ပိုင်းကနေ download ပြီးနဲ့ AC ဟာမျိုးမျိုးရဲ့အဲ့လိုဆောက်ယူ post တင်တဲ့ကောင်းတဲ့ဒီထားငါတခုတည်းများစိတ်ကူနာနာ like မလို့နဲ့တန်တင်တဲ့တွေ့လို့ကလည်းမင်းတို့ studio လာပြီးမင်းတို့ beat ကိုငါကိုလည်းပြတိုက်ကူမယ်ကူကလာလေးကမေမလေးရောက်ယူမို့ rap game နဲ့မို့ဆိုပြီးသားကောင်းလိုက်မဆောက်ပါဆိုလို့ဆိုမှမသိတဲ့ beat ရဲ့ benefit မင်း MC ကောင်းမလေးရောက်ကိုငါချေရပြီးသုံးဆွဲလိုက်မယ် MC ဆောက်ယူထားတာအော်မလီဆန်ယူပြီးဘသူကရှုံးနေနိုင်တယ်လုံးနေတဲ့နောက်တော့တော်တာတဲ့ရှင်နေအစီအစဉ်နေကူမင်းတို့ကိုလောင်မှုတပါပြီးပါဘာလေးစားလို့ငါဆိုင်ကတွေ့ရရင်မင်းတို့သူများတွေကိုပြောသူငါကူပြန်ပြောတော့ကိုချင်းနဲ့လာမင်းကိုမင်းပြန်တွေ့ရရင်ငါလူချတဲ့ကိုရိုးချခမီးပြန်ဒစ်နာကိုဝါကိုရင်ပြန်မိလိုက်ဘာမှလုံးနေတဲ့ဒီချင်းနာတော့မိဖင်ရသူဖြစ်နေအိမ်သားတွေဝင်ပြီးဖင်ပြန်စေးလိုက်အဲ့တော့မရှုံးချင်ငါထန်းရှင်းမပြီးနေတိတ်တယ်ဆိုရင်ဒါမရှိပါဘူးငါဘယ်သူမှမသိရကဲတော့ဖင်ရပြီးဒီကောင်တစ်ခုပြောရင်ဒီကောင်ဒီချင်းက၎င်းပူစပေးရတယ်